အဲ့ရပြီစကားပြောနေတဲ့နေရာကံပါတဝက်ပြူသွားတယ်ကံကောင်းတယ်ကျွန်တော်တို့တကယ်လို့များကျွန်တော်တို့ကနောက်ထပ်နည်းနည်းလေးနှောက်ကြရင်ကျွန်တော်တို့အဲ့ကံမပြူတဲ့ထဲပေါသွားမှာကျွန်တော်တို့လှေသုံးကမှောက်တယ်အဲ့မှာမှောက်တဲ့ခါမှာတော်သေးတယ်ကျွန်တော်ကရေရေစည်းအရန်ကြမ်းတယ်ရေစည်းအရန်တန်တယ်တေချာလေးထီထီရောက်ရောက်လေးလဲလှူပေးနေပါတယ်အဲ့အတွက်လည်းစိတ်ချပါကျွန်တော်တို့ဒီအလှူရှင်တွေရဲ့အလှူငွေတွေဟာကျွန်တော်တို့အတွက်တပြားတစ်ချက်ကျွန်တော်တို့ကိုချိုးအတွက်သုံးပြီးလို့ရှိရင်ကျွန်တော်အစိတ်ဖြစ်မှာလေကိုစွမ်းရှိသလောက်ညစွမ်းရှိသလောက်ကျွန်တော်အသုံးချပြီးတော့ကျွန်တော်ရဲ့ခန္ဓာကိုယ်မသိဆုံးသေး၍ကျွန်တော် pride လူငယ်ဖြစ်ကျွန်တော်ရှိနေမှာပါကျွန်တော်ပုံတွဲပိုင်ပုံတွဲပိုင်ကျွန်တော်ခိုင်ချစ်ကြည့်ကြည့်ပါဘူးဘာလို့လဲနင်းညကျွန်တော်ဘုတ်တင်းညကျွန်တော်ခေခဲ့တဲ့နေရာဘယ်မှာသွားခဲ့တာအခုကဒီလိုတန်းနေပြတ်တော့နောက်မှမြင်ရတဲ့အတိုင်းပဲနော်ရေစီရတော်တော်ကြီးကိုစိုးနေပါတယ်ဒီတိုင်ရန်ကိုပြန်ရောက်နေတာပေါ့ရန်ကိုဒီမနေ့ကျွန်တော်ထွက်လာတာပေါ့ဟိုအိမ်တော်ပုံရသေးဘူးဟုတ်ကဲ့ပြန်သွားအောင်ပါပြန်သွားမယ်ခင်ဗျာပြန်သွားမယ်ကျွန်တော်ဒီညနေမဟုတ်ရင်မနေ့ဖက်မနေ့ပြန်သွားမယ်အဓိကတော့ဟိုမှာလိုအပ်နေတဲ့အရာတွေကိုကျွန်တော်ကဒီဘက်ကိုဆင်းရင်းကောက်ပြီးတော့အဝတ်ထည်လေးတွေလှူတာတွေရယ်နောက်ပြီးတော့ကျွန်တော်တို့အာတချို့ကလည်းအလူငွေလာပေးတာတွေလည်းရှိရယ်လေအဲ့ဒီငွေတွေကိုကျွန်တော်ကသူတို့စီကိုလက်ထဲရအောင်လို့ပြန်လှူပေးရမှာဖြစ်တာဆိုတော့အဒီဘက်ကိုပြီးတော့ကျွန်တော်တို့ဟိုမှာမပြာကြီးကျော်လူရှင်တူကကျွန်တော်တို့ဥက္ကဋ္ဌတဆင့်ဥက္ကဋ္ဌဆိုတော့ကျွန်တော်တို့အတင်းဥက္ကဋ္ဌကနေတဆင့်ကိုသက်ပိုင်ပေါ့နော်ကိုသက်ပိုင်ကနေတဆင့်လှူထားတဲ့အဲ့မပြာကြီးကျော်လေးတွေယူသွားမယ်မပြာကြီးကျော်က30ဘူးလောက်ရှိမယ်ထင်တယ်ဟိုမှာလဲကျွန်တော်တို့ထမင်းတစ်နေ့တစ်နေ့ကိုထမင်းတစ်နက်စာကျွန်တော်အမြဲတမ်းအဲ့ဒါကိုထမင်းတစ်နက်စာတွေရောနောက်ပြီးကျွန်တော်ဟိုအေးဒီအလူရှင်တွေရဲ့လက်ထဲကိုငွေရဲ့ငွေသားလေးတွေပေါ့နော်အတိန်အောင်3000 2000 3000အဲ့လိုမျိုးတွေလှူခဲ့တာပေါ့ဟုတ်ဟိုလှေရ3000မှောက်တယ်ကျွန်တော်လှေ3000မှောက်တယ်အဲ့မှာမှောက်တဲ့ခါမှာတော်သေးတယ်ကျွန်တော်သူကရေရေစည်းအရန်ကြမ်းတယ်ရေစည်းအရန်တန်တယ်တန်တဲ့ခါကျတော့အဲ့နေရာကိုဆက်လေးသေးလေးတွေဖြစ်တဲ့အတွက်ကြောင့်ဆက်လေးဒီအင်ဂျင်တွေကျွန်တော်တို့ခဏခဏပြန်ပြီးတော့ဟိုပါဂျူနီပြန်လောက်ရတာပေါ့အင်ဂျင်တွေပြန်ပြီးတော့ထိမ့်သိမ့်ပြုပြင်ရတာပေါ့အဲ့ဒါတွေလည်းလောက်ရတဲ့ခါကျတော့အဲ့ဒီဟာတွေအတွက်ကောနောက်ပြီးစီရကျွန်တော်တို့တွားခဲ့ရတဲ့နေရာတွေကဝေးတဲ့ခါကျတော့သူတို့မှစီအလုံးလောက်မရှိဘူးမရှိတဲ့ခါကျတော့ကျွန်တော်တို့တွေကအဲ့ဒီရပဲကျွန်တော်ကိုသက်ပိုင်နဲ့စိန်သစင်စီဆန်းနေပြီးတော့ကျွန်တော်စီတပေပါလှူမယ်ဆိုပြီးစီတပေပါကိုစီပေပါ6000ကျော်လောက်ရှိမှထင်တယ်အဲ့စီပေပါကိုကျွန်တော်တို့တွားတက်ရတယ်ဖြူခက်ခက်ပဲအဲ့ရေတွေကြားထဲမှာပဲကျွန်တော်တွားခဲ့တွားကြည့်ယူရတယ်ယူပြီးတော့ကျွန်တော်တို့အကိုကြီးဖြစ်တဲ့ကိုဆင့်တော်မှခါနာနေတာသူလည်းကျွန်တော်တို့ညအဲ့ရတာနဲတယ်နဲတယ်ဒါပေမဲ့လည်းကိုတွေကကိုတွေအဲ့ချိန်ကိုခေါင်းလည်းမထည့်တော့ဘူးဘယ်လိုပြောမလဲတကယ်တော့ရောက်နေမစားမစားစားမစားပဲနဲ့တချို့ဆိုရင်2ရက်3ရက်လောက်ပိတ်မိနေတဲ့လူတွေလည်းကြံသေးတယ်အဲ့တော့အခုလက်ရှိလည်းကဲတင်နေတယ်ဆိုတော့ကျွန်တော်အဲ့ဒီနေ့မှာပဲရောက်ရောက်ချင်းကုညီရတာကိုပဲပီတိဖြစ်လာတယ်နောက်ကျွန်တော်ကိုယ်တိုင်လည်းအတွေ့အကြုံတစ်ခုရသွားတယ်ရသွားတယ်ဆိုတာကညတွင်းချင်းအဲ့လိုမျိုးလိုက်တာတော်တော်အန္တရာယ်များပါတယ်တော်တော်အန္တရာယ်များပါတယ်ရေပြင်းကြီးကပယ်လဲပြင်းကြီးလို့ဖြစ်နေပြီဖြစ်နေပြီဆိုတော့ရေကတက်လာတယ်အခုတော့ကျွန်တော်အခုဒီကိုရောက်တဲ့မနေ့ကညမှာပဲတပေလောက်ကြာသွားတယ်ကျွန်တော်TikTok မှာရောကျွန်တော် YouTube Facebook မှာရောကျွန်တော်တင်ထားတယ်အဲ့မှာအဲ့ကျွန်တော်အဲ့ရက်ပြီးစကားပြောနေတဲ့နေရာကံပါတော့ဝက်ပြူသွားကြီးကံကောင်းတယ်ကျွန်တော်တို့တကယ်လို့များကျွန်တော်တို့ကနောက်ထပ်နည်းနည်းလေးနှောက်ကြရင်ကျွန်တော်အဲ့ကံမပြူတဲ့ထဲပေါသွားမှာတော်သေးတယ်တော်သေးတယ်အဲ့မှာရှိတဲ့ကလေးတွေရောယောက်ျားသားတွေရောတချို့ထမင်းမစားရတဲ့လူတွေရောကျွန်တော်ကက်တင်ခွင့်ရတဲ့အတွက်ကျွန်တော်တို့အတင်းသားတွေရောတခြားလူတွေလည်းသွားကဲ့တင်ကြတယ်လေအဲ့ဒီတော့ကျွန်တော်တို့ပရဟိတအတင်းသားညီကိုမောင်နှမတွေအားလုံးလုံးဝ respect လေးပြုတယ်ဘာကြောင့်လဲဆိုတော့လူအသက်တစ်ချောင်းကဲ့ဖို့ဆိုတော့တကယ်မလွယ်ပါဘူးအသက်ဆုံးပြီးကဲ့ရတဲ့လူတွေအများကြီးတွေ့ခဲ့ရပါတယ်အဲ့ဒီတော့ကျွန်တော်တို့နိုင်ငံလေးကဘလောက်ဒုက္ခရောက်နေရောက်နေမရှိတာပဲရှိဖြစ်နေပါစေတဝက်လောက်တော့ရောက်အောင်ကူညီကြတယ်လေအဲ့ဒီစိတ်တက်ကျွန်တော်မြန်မာနိုင်ငံမှာပဲရှိရချိကြတာလေရှင်ထဲမှာလုံနေတဲ့ညီကိုမောင်နှမတွေကိုကျွန်တော်တို့ချစ်တဲ့ပရိသတ်တွေကျွန်တော်တို့ချစ်တဲ့မိသားစုပြည်သက်တွေပေါ့လေအကုန်လုံးကတိတိမတိတိကျွန်တော်နိုင်ငံရခြားနေရာနေပြီးတော့လည်းလှူပေးကြတယ်အဲ့ဒီဟာလေးတွေကိုကျွန်တော်ကအကျိုးရှိရှိသုံးချမှာဖြစ်တယ်ရောက်တဲ့မရောက်တဲ့နေရာတွေကိုကျွန်တော်ရောက်အောင်သွားပြီးတော့ပေးရမှာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီဟာတွေကချွေးနေတာတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တစ်ခါတလေကြရင်တော့ကျွန်တော်တို့သမင်းစားဖို့မရှိရင်တော့တစ်ခါတလေကြရင်ဝယ်ဖို့စားဖို့အသင်းသားတွေမရှိရင်အဲ့အသင်းသားတွေကိုကျွန်တော်တို့ညီကိုတွေပဲဖြစ်ခြားလူတွေဖြစ်ဒီလေမင်းတို့တုံးလိုက်ဒီထဲက15,000-5,000တော့သမင်းစားကြဒါမျိုးတွေတော့ကျွန်တော်လုတ်ခဲ့ရတယ်ဗျဘာကြောင့်လဲဆိုတော့ကျွန်တော်မှအိတ်ဆိုင်မရှိတော့ဘူးလေကျွန်တော်ကိုယ်တိုင်လည်းမရှိတဲ့ကြားလေးကကူညီရတာဖြစ်ပါတယ်အဲ့ဒါလေးတော့နားလည်ပေးကြပါလို့เนาะကျွန်တော်တို့အဲ့လိုမျိုးလေးကူညီခဲ့တယ်နောက်ပြီးရောက်တဲ့နေရာတိုင်းမှာကျွန်တော်တို့
တခြားလေးပြောခဲ့တယ်ဒါတွေကခုနှစ်သားသမီးတွေရဲ့ချွေးနေတာတွေပါအားလုံးပြန်လည်းလှူဒန်းပါလေဆိုတဲ့အကြောင်းပေါ့လေအဲ့ဒါလေးတော့ကျွန်တော်တခြားအမြဲပြောခဲ့တယ်ဘာဖြစ်ဖြစ်ကောက်ရိုးတမြင်စာပါကျွန်တော်ဟိုရှေ့မှာလည်းကျွန်တော်ပြောဘူးတယ်အဲ့စကားကိုအများကြီးလိုပါသေးတယ်လိုပါသေးတယ်အခုလည်းကလောမှာလည်းထပ်ရေကြီးနေပြီကလောမှာလည်းလူအသေးပြောက်များတယ်အင်းလေးမှာလည်းရေကြီးနေပြီเนาะကျွန်တော်နောက်ပြီးတော့ဖြူးမှာလည်းရေကြီးနေပြီကြောက်ဆင်နာရွာလေးတွေကလည်းပိတ်မိနေတယ်လို့ကျွန်တော်သတင်းကြားတယ်အဲ့ဒီဟာတွေကိုကျွန်တော်တို့တွက်ခဲ့ဖို့တော့ကျွန်တော်တို့ခန္ဓာကိုယ်တွေမျိုးမျိုးခန္ဓာကိုယ်ခွဲလို့ရရင်တိတ်ကောင်းမယ်ကျွန်တော်တို့တခြားလူတွေရောဗောလေအဲ့ pride အတင်းသားတွေလည်းအဲ့လိုမျိုးတွေးမိတယ်ဗျာเนาะအခုမှပဲတကယ်ကြီးကိုရေဘေးဆိုတာတကယ်ကြီးအခုမှတကယ်ကြီးဖြစ်တာပါဘာဖြစ်လို့ရေဘေးဖြစ်တာလဲရေဘေးတွေဖြစ်ခဲ့တာများပါတယ်ဒါပေမဲ့ဒီဒီခါရေဘေးကတော့လူအသေးပြောက်များတယ်ဗျဘာဖြစ်လို့လဲဆိုတော့အေရီတိုင်းမှာရေဘေးဖြစ်တာကရေကူးတက်ကြတဲ့လူတို့များတယ်နောက်ပြီးတော့လှေရှိတယ်ဆက်လေဆိုလဲဆက်လေတင်းမောဆိုလဲတင်းမောအကုန်ရှိတယ်အခုဖြစ်တဲ့နေရာကတော့ကုန်းမြင့်ပိုင်းဒေသတွေဖြစ်တဲ့အတွက်ကြောင့်အထက်ပိုင်းဖြစ်တဲ့အတွက်ကြောင့်ရေကြီးတာတော်တော်အနေနဲ့များတယ်သူတို့အတွေ့အကြုံမရှိဘူးရေကူးတက်တဲ့လူမရှိဘူးကျွန်တော်တို့မှအဲ့ကျွန်တော်တို့တွေးမိသွားတာကကျွန်တော်တို့ဟိုတနေ့ကတော့ကျွန်တော်စဉ်းစားမိတယ်အော်လို့ငါကတော့လိုက်ချက်ကဝင့်နေရတာလို့ကေတင်လာတဲ့လူတွေကိုလိုက်ချက်ကတော့ပေးမွေးမိပါလားဆိုကိုကိုနောင်နာရတယ်တကယ်တော့ကိုကိုတန်းကလည်းလိုက်ချက်ကတွေကိုအာကေတင်နဲ့မိဘပြည်သူတွေကိုပို့ပြီးအဲ့ဒုက္ခတွေကိုပို့ပြီးပေးဝတ်တင်တယ်လို့ကျွန်တော်ထင်တာပဲအဲ့တော့ကြောင့်လိုက်ချက်ကတွေကိုဦးစားပေးပြီးတော့သူတို့ကိုဝတ်တင်တယ်လို့ထင်တယ်လိုက်ချက်ကဝတ်ပြီးမှသာလင်လှေပေါ်တက်ခွင့်ပြုမယ်ဆိုတဲ့ပုံစံမျိုးကျွန်တော်လှုပ်ရမယ့်ပုံပေါ့လေတချို့ကြတော့လည်းနော်စီစဉ်ရမယ်မလှုပ်မဟုတ်ရုပ်တရက်ပြုတ်ပြီးတော့ဒီရေစည်းတဲ့နဲ့ကြားထဲမှာပြုတ်ကြသွားရင်ကျွန်တော်ဒုက္ခရောက်သွားမှာလေကယ်လဲကယ်ရသေးတယ်တခုခုဖြစ်သွားခဲ့ရင်ကျွန်တော်တို့မှလည်းအပြစ်တွေရှိတယ်အဲ့ဒါကြောင့်ကျွန်တော်အမြဲတမ်း safe site ကျွန်တော်တို့လုံးဝခဲလုံးမှပဲဖြစ်မယ်ဗျအဲ့ဒါလေးတော့ကျွန်တော်ဒီနေ့နေ request လုပ်ပါတယ်အဲ့ဒီအတွက်ကြောင့်လည်းကျွန်တော်အဲ့ဒါလေးကိုအတိတ်တစ်ခုရလာတယ်ဗျရလာတယ်နောက်တစ်ခုအခုပြန်သွားရင်လည်းကျွန်တော်အဲ့ပုံစံလေးတွားဖို့စီစဉ်ထားပါတယ်နောက်ပြီးအခုကျွန်တော်အဲ့ငပြားကြီးတွေယူသွားမယ်ဒီမှာလှူပေးတဲ့အဝတ်ထည်တွေကျွန်တော်ယူသွားမယ်ပြီးသွားလို့ရှိရင်ဟိုမှာလိုအပ်နေတဲ့ဟာတွေကိုကျွန်တော်ဒီညဝယ်မယ်ဒီနေ့နေ့လေဝယ်ပြီးသွားတာနဲ့မနက်ဖြန်မနက်မဟုတ်ရင်ဒီနေ့ညနေပြန်ထွက်မှာပေါ့ဟုတ်လှူဒန်းမှုတွေကတော့ကျွန်တော်လာလှူတာအနည်းဆုံးကျွန်တော်ထင်တယ်200နီးပါးလောက်ဖြစ်နေပြီထင်တယ်ကျွန်တော်တခြားတော့မသိဘူးအားလုံးပေါင်းလိုက်တော့မတွက်ဘူးကျွန်တော်တွက်ခွင့်တွက်ချိန်တော့မရဘူးကျွန်တော်မှအဲ့ဖုံးပြီးဖြေးလိုက်အဲ့ကျွန်တော်ချမင်းစားနေနေလဲဟိုကဲကျေးဇူးတင်ပါတယ်တာရုခေါ်ပါတယ်ဆိုတဲ့စကားလုံးတွေကျွန်တော်ပြန်ပြန်ပြောပါတယ်ဘာဖြစ်လို့အလူရှင်တွေရဲ့စိတ်ထဲမှာအကုန်လုံးကိုတိဝါစီခြင်းနဲ့စိတ်ပေါ့ကျွန်တော်ကတာရုခေါ်စီခြင်းနဲ့စိတ်ကျွန်တော်အမြဲတမ်းတာရုခေါ်ပြီးတယ်အဲ့အဲ့ဒါလေးတော့ကျွန်တော်အမြဲလုပ်ဖြစ်တယ်ပြီးတော့ရတဲ့အဲ့ပတ်စံငွေကြီးတွေကိုလည်းကျွန်တော်အဲ့ဒုက္ခသည်တွေကိုရောက်အောင်လို့တည်တည်ချာချာလေးကျွန်တော်ပြီးခဲ့ဆက်လက်အကြီးကြီးတွေကျွန်တော်တို့အယောက်40 50ဆန့်တဲ့ဆက်လက်မျိုးကြီးတွေတစည်းလောက်များပေးလိုက်ရင်တော်တော်ပျော်ဖို့ကောင်းပါပါတော်တော်လည်းဘယ်လိုပြောမလဲအကျိုးရှိမယ်လို့ကျွန်တော်ထင်တယ်အများကြီးပုံမိုက်မယ်အဲ့လောက်ဆက်လေအကြီးကြီးတွေဝေါ်လို့ခေါ်လိုက်လို့ရတယ်အဲ့ခတ်တာအဲ့မှာဆက်လေအကြီးကြီးတွေတည်ဝါဖို့ဈေးတွေ transport တွေအများကြီးကုန်ကြမ်းငွေတွေရှိလိမ့်မယ်အဲ့ဒီဟာတွေလိုအပ်ပါတယ်ဆိုတဲ့ကြောင့်ကျွန်တော်ဒီနေ့ကနေပြောချင်ပါတယ်ကျွန်တော်ယုံကြည်စွာနဲ့လှူဒန်းပေးကြတဲ့ညီကောင်မောင်မမိသားစုတွေအားလုံးကျွန်တော်တရားလေးလှူပေးနေပါတယ်ပြီးတော့ရန်ကုန်မှာလည်းရှိတယ်ကျွန်တော်အကောင့်အသိလိုပဲဖြစ်ဖြစ်မသိလိုပဲဖြစ်ဖြစ်ခါလေးကြရင်အမှန်မတင်တွေ့တဲ့လူတွေလည်းရှိတယ်ရှိတယ်ဆိုတော့ကျွန်တော်တကယ်လို့လှူပြစ်လှူရှင်လို့ရှိရင်ကျွန်တော်ရဲ့ချက်ပေါက်ကိုလာခဲ့ပါကျွန်တော်တရားလေးလှူပေးပါမယ်ဒါပေမဲ့အခုတော့ခဏလေးကျွန်တော်အခြေအနေလေးကြည့်ပြီးမှပဲအလှခံပါတော့မယ်ဆိုတော့ကျွန်တော်တို့တွေအာတရားလေးအခုလည်းပြန်သွားအောင်ပါပေါ့နော်မနက်ဖြန်ပြန်သွားမယ်ဆိုတော့အာတရားလေးထီထီရောက်ရောက်လေးလည်းလှူပေးနေပါတယ်အဲ့အတွက်လည်းစိတ်ချပါကျွန်တော်တို့ဒီအလှရှင်တွေရဲ့အလှငွေတွေဟာကျွန်တော်တို့အတွက်တပြားတစ်ချက်ကျွန်တော်တို့ကိုချိုးအတွက်သုံးပြီးလို့ရှိရင်ကျွန်တော်တို့အစိတ်ဖြစ်ပါလေအဲ့ဒီကတော့ကျွန်တော်အမြဲတမ်းဂရုစိုက်ပါတယ်အဲ့ဒီဟာကိုအာယုံကြည်စွာနဲ့လူတန်းပေးတဲ့ညီကိုမောင်နှမတွေအားလုံးကျေးဇူးတင်ပါတယ်ကားတော့လည်းပြုပါတယ်နော်ဆိုတော့လေးလေးစားပါတယ်ချွေးနှဲစာတွေဖြစ်တယ်နိုင်ငံတခြားမှာရှိနေညီကိုမောင်နှမတွေလည်းလှူပေးကြတာကိုသိရတော့ဝမ်းသာပါတယ်အဲ့တော့ကျွန်တော်အတက်နိုင်ဆုံးကိုစွမ်းရှိသလောက်ညာစွမ်းရှိသလောက်ကျွန်တော်အသုံးချပြီးတော့ကျွန်တော်ရဲ့ခန္ဓာကိုယ်မသိဆုံးသေး၍ကျွန်တော်ပရိဒတ်လူငယ်ဖြစ်ကျွန်တော်ရှိနေမှာပါအဲ့တော့ကြောင့်အားလုံးကျေးဇူးများကြီးတင်ပါတယ်